လာမယ့် February 22 ရက်နေ့မှာတိုင်းရင်းဖနှက်ဆက်အောင်မှစန္ဒပြအလုတ်သမားကိုစလဲ55ဦးတို့ကဦးဆောင်ပြီးမယန်းကုန်းမြို့နယ်မြို့နယ်ဝါနိစပြိပခမှုဖြည့်ရှင်ရေးကော်မတီရဲ့တရားခုံရုံးမှာတရားရင်ဆိုင်သွားမှာဖြစ်ပါတယ်ခြေကံလဆောင်ငွေတနာ150ကျပ်နဲ့ရမန်ကျေ8000ကျပ်ရရှိဖို့ဆန္ဒပြနေတဲ့တိုင်းရင်းစစ်အုံလုပ်သမားတွေဟာဒီကနေ့အထိစစ်အုံပိုင်ရှင်ဘက်ကမလိုက်ရောပေးတဲ့အတွက်အခုလိုတရားဥပဒေအရရင်ဆိုင်ဖို့စီစဉ်တာဖြစ်ပါတယ်ကုလဆန္ဒပြနေတဲ့တိုင်းဆိုင်အောင်လူ့သမားတွေကိုဆွေးနွေးနိုင်ငံကဆိုရှယ်ဒီမိုကရက်ကျောင်းသားလူငယ်အဖွဲ့တွေကလည်းဒီရပိုင်ခွင့်တွေတောင်းဆိုတာကိုထောက်ခံအားပေးတဲ့အနေနဲ့တဝင်လွှာပေးပို့ခဲ့ပါတယ်ဒီကနေ့စစ်အုံရှိမှာလာရောက်စုဝေးနေတဲ့တိုင်းရင်းစစ်အုံလုပ်သမားတွေကိုတတိပုဂ္ဂလလူရှင်တွေနဲ့စေတနာရှင်ပြည်သူတွေကအချိုရင်နဲ့ကြာသံကြော်တွေအပြင်ရေတံပူးတွေကိုလည်းလာရောက်ဝင်ကပေးခဲ့ကြပါတယ်မြန်မာနိုင်ငံလုံးဆိုင်ရာပြည်သူ့လူ့သမားသွေးစည်းညီညွတ်ရေးဖွဲ့ချုပ်ကလည်းတိုင်းပြည်ဖက်ဆက်ယုံလူ့သမားတွေတောင်းဆိုနေတဲ့ရပိုင်ခွင့်အခွင့်အရေးတွေရရှိဖို့အတွက်အောင်မြင်မှုရသည့်အထိကူညီဆောင်ရွက်ပေးသွားမှာဖြစ်ကြောင်းသဘောထားကြေညာချက်ကို February 19ရက်နေ့ကထုတ်ပြန်ကြေညာလိုက်ပါတယ်တိုင်းဆိုင်ရာလူ့သမားတွေကတရားစွဲဆိုရမှာလိုအပ်တဲ့အချက်လက်တွေကိုစွန့်နှဲတိုင်ပင်ဖို့အတွက်မနေ့ပြန်မှာဆန္ဒပြနေတာကိုခိတရညာသွားမှာဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာ